မင်္ဂလာမနက်ခင်းပါခင်ဗျာ။နေပြည်တော်မိုးလေဝသနဲ့ဇလားပေတာညွှန်ကြားမှုဦးစီးဌာနမှ2023ခုနှစ်မေလ25ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ခင်ဗျာ။ဒီကနေ့မနက်6နာရီခွဲချိန်တိုင်းထွာရရှိခဲ့တဲ့အနှိမ့်ဆောင်အပူချိန်များမှာနေပြည်တော်မှာ25ဒီဂရီဆဲလ်စီယပ်89ဒီဂရီဖာရန်ဟိုက်၊ရန်ကုန်မြို့မှာ26ဒီဂရီဆဲလ်စီယပ်89ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ28ဒီဂရီဆဲလ်စီယပ်81ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲချိန်မိုးလေဝသဂျိုလူးမှဖမ်းယုံရရှိတဲ့ပုံရဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းနဲ့အနောက်လယ်ပိုင်းတို့မှာတိမ်အနှဲငယ်ဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပြင်နဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်အသစ်တက်မှတိမ်တူထက်နေပါတယ်။မြန်မာနိုင်ငံပေါ်မှာတော့တပြည်လုံးလိုလိုမှာတိမ်အသစ်တက်မှတိမ်တူထက်နေတာကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်အော်အချိန်ဒီမှာဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းနဲ့အနောက်လယ်ပိုင်းတို့မှာတိမ်အနှဲငယ်ဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပြင်နဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်အသစ်တက်မှတိမ်တူထက်နေပါတယ်။မြမပင်လယ်ပြင်မှာလိုင်းအသင်တင်ရှိပါမယ်။လိုင်းမြင့်မှာမြမကဲရန်တရှောင်းနဲ့ကဲလုံပင်လယ်ပြင်တို့မှာ9ဘီမှာ10ဘီခန့်ရှိနေပါတယ်။ဒီကနေ့ညနေအထိခန့်မှန်းချက်များအနည်းငယ်ကတော့ကချင်ပြည်နယ်၊ချင်းပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာဆက်ဆက်စကိုင်းတိုင်းဒေသကြီး၊ရခိုင်ပြည်နယ်၊မန္တလေးတိုင်းဒေသကြီး၊နေပြည်တော်၊ရှမ်းပြည်နယ်၊ပဲခူးတိုင်းဒေသကြီး၊ရှမ်းကုန်းတိုင်းဒေသကြီးနဲ့ကရင်ပြည်နယ်တို့မှာနေရာကျကျနဲ့မကွေးတိုင်းဒေသကြီးအေယာဝတီတိုင်းဒေသကြီးနဲ့ကယားပြည်နယ်တို့မှာနေရာကွက်ကြားမိုးတိတ်ချုံရွာပါမယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးတိတ်ချုံရွာပါမယ်။အမြင့်ဆုံးပူချိန်မှာ36ဒီဂရီဆဲလ်စီယပ်68ဒီဂရီဖာရန်ဟိုက်ရှိနေပါလေ။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလေနေရာကွက်ကြားမိုးတိတ်ချုံရွာပါမယ်။အမြင့်ဆုံးပူချိန်မှာ38ဒီဂရီဆဲလ်စီယပ်69ဒီဂရီဖာရန်ဟိုက်ရှိနေပါလေ။မန္တလေးမြို့နယ်နေတော်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလေနေရာကွက်ကြားမိုးတိတ်ချုံရွာပါမယ်။အမြင့်ဆုံးပူချိန်မှာ38ဒီဂရီဆဲလ်စီယပ်100ဒီဂရီဖာရန်ဟိုက်ရှိနေပါလေ။နောက်နေ့ရက်အတွက်ခန့်မှန်းချက်ကတော့နေပြည်တော်စကိုင်းတိုင်းဒေသကြီးထပ်ပိုင်းပဲခူးတိုင်းဒေသကြီးကချင်ပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကျကျမိုးတိတ်ချုံရွာပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းမှချမ်းသာကြပါစေခင်ဗျာ။